အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Player တွေအားလုံးမင်္ဂလာပါဒီနေ့ရသည့်တွင်မှာဆိုရင်ကျွန်တော်တို့ဒီ England Premier League မှာဆိုရင် Manchester United ရဲ့ Arsenal ရဲ့နောက် Maybe Man City ကိုနည်းနည်းထပ်တွက်လို့ရတဲ့ Up and Down ဖြစ်ပေမဲ့ Newcastle လည်းတော်တော်လေး Impressive ဖြစ်တဲ့အသင်းဖြစ်တဲ့ La Liga ဘက်မှာဆိုရင် Barcelona ကထူးထူးခြားခြားခြေစွမ်းပြနေပြီးတော့ Real Madrid ကတော့ပုံမှန်ပဲဒါ Serie A မှာဆိုရင် Napoli ကအဆမတန်ခြေစွမ်းပြပြီးတော့ဒီ Bundesliga မှာဆိုရင် Borussia Dortmund ရဲ့ Bayern တော့ထားပါတော့ Union Berlin ရှိမယ်ဒါပြင်သစ်ဘက်ကတော့အဲ့လောက်ကြီးမဟုတ်ဘူး PSG ကလည်း Up and Down ဖြစ်နေတယ်ဒါပေမဲ့အခုလောလောဆယ်မှာဒီဥရောပလိပြိုင်ပွဲတွေမှာရောဒီဥရောပအသင်းတွေမှာလက်ရှိမှာဖုန်အကောင်းဆုံးအသင်းကပြောရရင် Manchester United ဖြစ်နေတယ်။နောက်ဆုံးကစားခဲ့တဲ့ပွဲ20မှာ Erik ten Hag အသင်းကစုစုပေါင်း16ပွဲ9 3ပွဲတည်တပွဲရှုံးထားတယ်။အဲရှုံးထားတာလည်းသူတို့ Arsenal ကိုရှုံးထားတာဗိုလေ 3-2 နဲ့ရှုံးထားတာ။ဆိုတော့ Barcelona ကိုကျော်ဖြတ်ထားတယ် EFL Cup မှာ Final တက်ထားတယ်။ဒါ Europa League မှာသူတို့ Real Betis နဲ့တွေ့ပြီးတော့တစ်ချိန်ထဲမှာအခြားပြိုင်ပွဲ FA Cup လည်းသူတို့တက်ထားတယ်။ဆိုတော့အခုလောလောဆယ်မှာ Manchester United အသင်းဟာဥရောပတစ်ခုလုံးထဲမှာဖလားလေးလုံးလမ်းကြောင်းပေါ်မှာရှိတာသူတသိမ်းပဲရှိတယ်ဟိုတနေ့က BT Sport ကလုတ်ခဲ့တဲ့ဒီပွဲပြီးသုံးသက်ချက်မှာဆွေးနွေးခန်းမှာ Manchester United ရဲ့ဂန်ဝင်ကွန်းလက်ကစားမှဖြစ်တယ်ဒါ Barcelona ကိုနောက်ဆုံးနိုင်ခဲ့တုန်းကနိုင်ကိုတွင်းခဲ့တဲ့ Postco ပေါ့လေ2008ရာသီရဲ့ Semi Final ဒုတိယအကြိမ်မှာအဝေးကြီးကလှမ်းကံပြီး United ကိုအနိုင်ပွဲရအောင်ဆွမ်းဆောင်ပေးခဲ့တယ်အဲ့ Postco ကပြောခဲ့တာ United ကဖလားလေးလုံးလမ်းကြောင်းပေါ်မှာရှိနေတာကတကယ့်ကိုစိတ်လှုပ်ရှားစရာကောင်းသလိုသူတို့အသင်းကတိတိတသာပြောင်းလဲတိုးတက်လာပြီးတော့အရစ်တန်ဟာပေါ်ယုံယုံကြည်ကြည်ပေးအပ်ခဲ့တဲ့အပေါ်ဒါကလပ်သင်းရဲ့အကျိုးခံစားနေရတယ်လို့ပြောထားတယ်ဒါပေမဲ့ဒါ Manchester United အသင်းအနေနဲ့ဒီအာဒီမှာစူဖလားဘယ်နှလုံးရမလဲဆိုတဲ့အကြောင်းပေါ့လေဖလားလေးလုံးသူတို့လက်ကျန်ပွဲနေရဖလားလေးလုံးမျောလင့်ချက်ရှိတယ်ရခဲ့ဖို့သူတို့အများကြီးခက်တယ်ရဖို့မျောလင့်တယ်သူတို့အသင်းကဖလားလေးလုံးလမ်းကြောင်းပေါ်ကနေတကယ်ကိုခက်ခဲခဲနဲ့ဖြစ်ရမယ်ဒါပေမဲ့သူတို့အသင်းသားဥရောပမှာရှိတယ်ပေါ့လေပေါ့စကိုပြောထားတာပေါ့ဒါပေမဲ့ကျွန်တော်တရားဒီညမှာကျွန်တော်စဉ်းစားကြည့်တာပေါ့လေတကယ်ရော Manchester United ကဖလားလေးလုံးလမ်းကြောင်းမှာဘယ်နှလုံးပူဆွဲနိုင်လဲကျွန်တော်အခုတောက်လျှောက်ကြည့်တဲ့ပွဲတွေကျွန်တော်မြင်မှရှိတယ်ဗျာပွဲတွေတောက်လျှောက်ကျွန်တော်မြင်နေရတယ်ဒီညမှာကျွန်တော်ပြန်တွေ့တဲ့အခါမှာအခု Manchester United ရဲ့လက်ရှိ option ကဘာလဲဆိုတော့ဖလားလေးလုံးကြောင့်ပေါ့လေဟိုတနေ့ကဆိုရင် United page တစ်ခုကတော့ထောင်တာ page ဆောင်ပြီးဒီ YouTube channel တစ်ခုကတော့မေးတာလေဒီနေ့ရာသီမှာ Manchester United ဖလားဘယ်နှလုံးရမလဲလမ်းကြောင်းကတော့လေးလုံးလမ်းကြောင်းပေါ့လေ FA Cup ရဲ့ EFL Cup ရဲ့ဒီ Europa League ရဲ့ Premier League ရဲ့လေးလုံးလမ်းကြောင်းမှာပဲမဲပေးထားပေါ့လေတစ်လုံးမရမယ်နှလုံးရမယ်သုံးလုံးရမယ်လေးလုံးရမယ်ဒါမှမဟုတ်ဘူးတစ်လုံးမှမရဘူးဆိုတဲ့သူလည်းရှိတယ်အဲ့ထက်မှာ majority ပေးထားတာတော့နှလုံးရမယ်ဆိုပြီးပေးထားတာပေါ့လေအဓိကတော့သူတို့ target ထားတာတော့ EFL Cup နဲ့ဒါ Europa League ပြိုင်ပွဲကို United ရလိမ့်မယ်ဆိုပြီးတော့ဒါပေးသက်အများစုကမဲပေးထားတယ်ဆိုတော့ကျွန်တော်ပြန်စဉ်းစားတာပေါ့လေ Manchester United ကရောဖလားလေးလုံးလမ်းကြောင်းပေါ်ရှိတဲ့တိုင်အောင်ဘယ်နှလုံးပူဆွဲနိုင်လဲ reality ကိုပြန်ကြည့်မယ်ဗျာ newcastle လက်ရှိ form out နေတာက united အတွက်တကယ်ကို great chance ပဲဘောလူပွဲမှာ something happen မဖြစ်ခဲ့ရင် manchester united ကနိုင်သွားမှာဒါပေမဲ့ကျွန်တော်ဘောလူပွဲလည်းဖြစ်တယ် newcastle ကိုလည်း defensive performance အရန်ကောင်းတယ်ကျွန်တော် leicester city က chelsea ကိုနိုင်သွားခဲ့တယ်လို့မျိုး wigan က manchester city ကိုနိုင်ခဲ့တယ်လို့မျိုးဒီလို upset ရလက်တည်လည်းရှိခဲ့တော့ကျွန်တော် cup final ပွဲတွေကပြောရခက်တယ်ဒါပေမဲ့ဖုန်းနေထားရကြည့်မယ်ဆိုရင်တော့ Manchester United က EFL Cup ကိုရဖို့အခြေအနေကောင်းတဲ့အဆင့်တမျိုးရှိတယ်။ဒါရပြဿနာကင်းစင်မှုရောလူပြန်ဆုံးလာတဲ့အခြေအနေမှာ Newcastle မှာကိုယ်တိုင်ပြဿနာရင်ဆိုင်နေရတဲ့အခြေအနေကြောင့်ဆိုတော့ EFL Cup ကကျွန်တော်တို့ဒါ United ကရနိုင်ချေများတယ်။နောက်ထပ်တစ်ခုဖြစ်နိုင်ချေရှိတာက FA Cup ကဘာမှမသိသေးဘူး။အခုလောလောဆယ်မှာ FA Cup မှာအသင်းယူတဲ့နေသားတာတော့မှန်နေ Manchester United ပိုးဆွဲနိုင်မလားဆိုတာကအလုံး 50-50 ပဲဆိုတော့ FA Cup ကတော့ကံကြမ္မာနဲ့လဲဆိုင်နေဥမာဒီ EFL Cup ဆိုရင် Manchester United တို့ Newcastle တို့ကသူတို့တက်လာသမျှလမ်းကြောင်းတစ်လျှောက်လုံးမှာအင်ဝင်းနေကြီးကန်ခဲ့ရတာအဲ့ဒါကလည်းကံကြမ္မာနဲ့ဆိုင်နေဥမာတချို့အသင်းတွေဆိုအဝေးတချို့ကအိမ်အဲ့ဒါကကံကောင်းပြီးမင်းတိုက်တဲ့အခါမှာအိမ်ကွင်းတွေကြီးကျရင်လည်းဒါကကိုယ့်ရဲ့ကံကြမ္မာပုံမှန်လည်းမူတည်တယ်ဆိုတော့ FA Cup ကဘာမှမသိဘူးဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါ Premier League ကအမှန်တိုင်းပြောရင် Manchester City နဲ့ Arsenal သူကတသိန်းနဲ့ကျော်ရင်တော့သူတို့ကမျှော်လင့်ချက်ရှိတယ်ဗျအဲ့တသိန်းကိုပဲအားလုံးဆက်မှာဖြစ်မယ်အခုကသူကနှစ်သိန်းကိုကျော်ရမှာအခုဆိုရင်ဗျာအခုဒီတစ်ပတ်မှာ Manchester United ကသူတို့ရဲ့ပွဲချံဖြစ်တဲ့ဒီ EFL Cup ပွဲကြောင့်သူတို့ဒီ Brentford နဲ့ပွဲကိုပွဲရွှေ့ရပြီဆိုတော့အဲ့ချိန်မှာပြိုင်ဘက်ထဲက Arsenal တို့ Man City တို့နိုင်ပွဲကိုစီရရင်သူ့ကို၃မှတ်စီထပ်ဖြတ်မယ်ဒီကြားမှာ Arsenal ကကြားထဲမှာဒီကြားပွဲအဖြစ်သူတို့ကြံထားတဲ့ Everton နဲ့ပွဲအိမ်ကွင်းပွဲရှိတယ်အဲ့ပွဲမှာပါသူတို့ထပ်နိုင်အမှတ်ဒီပူဖြတ်ခံမှာဆိုတော့ကျွန်တော်အမြင်ပြောတာ probably က
EFA ကခြေနေကောင်းပေမဲ့ Premier League ကလည်း 50-50 အခြေအနေရှိသလိုနှစ်သင်းလုံးကိုကြော်ယူဖို့ကြတော့အမှန်တမ်းပြောအယူသားဆုံးဝန်ခံရခတ်တယ်ဗျ။ဒီဟာဒီ Manchester United ပြည်သက်တရဲ့ target ကလည်း top 4ဆိုရင်ကျင်းနေပြီးတော့ကျန်တဲ့ superstar တွေကိုဒီကဆိုတော့ဒါကတော့တခုပေါ့လေနောက်တစ်ခုက Europa League Europa League မှာကအခု United က Real Betis နဲ့တွေ့ထားတယ်ဒါပေမဲ့အခု Europa League ရဲ့ draw ထိတဲ့အခါမှာ Arsenal ကသူတို့ဒီ Sporting Lisbon နဲ့ကမ်းရမယ် Juventus ကလည်း AAC ပြဿနာသိမ့်မရှိဘူးဆိုတော့ပြန်တော့ကြည့်တဲ့အခါမှာ Roma ရှိတယ် Juventus ရှိတယ် Arsenal ရှိတယ် United ရှိတယ်ပြီး La Liga club တွေအသင်းတွေရှိတယ်တကယ်ကောင်းတယ်နောက် La Liga ကပဲ Europa League king ဖြစ်တဲ့ Sevilla ကြံသေးတယ်ဆိုတော့ပွဲအသင်းတွေအများကြီးကြံတဲ့အခါမှာ Manchester United ပြည်သက်တွေနဲ့ Europa League မှာ champion ဖြစ်ဖို့ဆိုတာလေအရင်ပြောလို့မရသေးဘူးကျွန်တော် quarter final ကို United တက်လာခဲ့ရင်နိုင်ငံတူအသင်းတွေအုပ်စုတင်းတွေအကုန်တွေ့လို့ရပြီပြီးရင် Europa League ကလည်းဒါဘယ်လိုပြောမလဲတရားသီးလုံးသွားတဲ့အရေးကြီးတဲ့အချိန်မှာပွဲအခြေအနေပေါ်မူတည်ပြီးရှိတဲ့အခါမှာကျွန်တော်အမြင်ပြောတော့ EFL ကမှာသူတို့ chance ပိုကောင်းတယ် Europa League မှာ 50-5060-40 ပေါ့လေသူတို့ကတော့အခုလောဆယ်မှာ favorite ဖြစ်နေတာဟုတ် 60-40 FA Cup ကတော့ 50-50 ဘာလို့ဆိုအသင်းကြီးအချို့ကြံသေးတယ်ဒါပေမဲ့ Premier League ကတော့ကျွန်တော်ထင်တော့ chance နေတယ် Man City နဲ့ Arsenal နှစ်သင်းလုံးကိုကြော်ဖို့ဆိုတာနောက်တစ်ခုကသူတို့က goal difference ကလည်းပြိုင်ပွဲနှစ်သင်းလုံးထက်နေတော့ဘယ်လိုပဲဖြစ်ဖြစ်ပြိုင်ပွဲနှစ်သင်းလုံးကိုအမှတ်တူယုံတာမကောက်သူတို့တမတ်ထက်တာရမှာအဲ့ချက်ကြောင့် Premier League က chance နေတယ်ဒါပေမဲ့ title race မှာဒီဖလားလေးလုံးလမ်းကြောင်းပေါ်မှာဆိုရင်ကျွန်တော်ဂျာပီတက်တယောက်အနေနဲ့အမြင်ဆိုရင် Champions League ဝင်ခွင့်ရပြီးတော့ဒီ EFL ကိုချန်ပီယံဖြစ် Europa League မှာအ ਨੇ ဆုံး semi final ကနေဟိုဘက်ရောက်တဲ့ဟာတော့ကန်ချင်ပါပေါ့လေ semi မှာပွဲချက်ပြီးတော့ပဲဖြစ်ဖြစ် final ရောက်တော့အဲ့ဒါတွေက50ကံပဲ Europa League မှာ semi လောက်တက်အ ਨੇ ဆုံး EFL ကချန်ပီယံဖြစ်အောင်ယူ Premier League မှာတော့အ ਨੇ ဆုံး top 3နဲ့ top 2ကို top 3 2မရရင်တော့မှသုံးတော့ ECC နဲ့ Champions League ဝင်ခွင့်ရမယ်ဆိုတော့ဒါက Manchester United အတွက်အောင်မြင်တဲ့ရာသီပဲဒါပြေးသက်တွေဘယ်လိုမြင်ကြရလဲ Manchester United ပြေးသက်တွေကရောဖလားလေးလုံးလမ်းကြောင်းမှာဘယ်လိုပြောမလဲဘယ်နှလုံးရမယ်လို့ထင်လဲဒါကျွန်တော်ပြောဒါကျွန်တော်သုံးသပ်တာနော် Newcastle ကို respect မရှိတဲ့ပုံစံတော့မဟုတ်ဘူးဘာလို့ဆိုတော့ final ကတော့ 50-50 ပဲဒါပေမဲ့လက်ရှိ form ကိုကြည့်ပြီးတွက်တဲ့ခါဖြစ်ပါတယ်ဆိုတော့ပြေးသက်တွေနဲ့ရောဘယ်လိုမြင်ကြရလဲဒါကိုယ့်မှာမှာဝင်ရမှတ်ချက်ပြကြပါလို့ကျေးဇူးတင်ပါတယ်အရေးတော့ပုံအောင်ရမည်